မင်္ဂလာပါဗျာတပည့်တော်ယုတ်တဲ့စွာဖြင့်ရှောက်ထားခွင့်ပြုတော်မူပါဗျာဒီနေ့2021ခုနှစ်ဇန်နဝါရီ23ရက်နေ့ဖြစ်ပါတယ်အမျိုးသားပညာရေးမဟာဗျူဟာစီမံကိန်း2021တပည့်တော်တို့ညှိနှိုင်းအစီအစဉ်ဖြစ်ပါတယ်ဗျာတပည့်တော်ရဲ့အနေနဲ့ပညာရေးပြည့်ပြောင်းလဲမှုတွေနဲ့ ဒီလက်ရှိပေါ်တွင်အရှင်ဖျားတို့နဲ့အားလုံးတည်တဲ့အတိုင်းပဲဒီအဲ့ဒါအခြေအနေလေးတွေကိုတပည့်တော်ဟိုပြန်လည်ပြီးတော့မှဒါလေးကိုဟိုစောင့်ထားခွင့်ပြုပါဖေဟာတပည့်တော်တို့ကဘာကြီးမှာတော့ဒါအားလုံးတည်တဲ့အတိုင်းပဲမြန်မာနိုင်ငံအပါအဝင်ဒါရင်ကျေးမှုတွေကတော့ဒါဘာပဲဖြစ်ဖြစ်ခေတ်စနစ်အခြေအနေတွေနဲ့အညီနိုင်ငံကြီးတွေ ပြောင်းလဲနေကြတာဒီအားလုံးသိပါပဲခင်ဗျာသူတစ်ဖြစ်တပည့်တော်တင်ပြလျှောက်ထားလို့တာကတော့လူသားကောင်းရင်ကျေးမှုအင်မတန်အရေးကြီးပါတယ် Global Citizenship Charter ပြီးရင်တော့တင်ယူခြင်းလမ်းကချအင်မတန်အရေးကြီးပါတယ်တင်ယူဖို့တော့အတွက်ဖြစ်တဲ့အတွက်လူတိုင်းကြီးစာမျက်များဖတ်တဲ့ရေးတဲ့တွေ့တဲ့ဖို့လို့အတွက်အခြေခံသူအချက်တွေရှိမယ်ဆိုလို့ရှိရင်သူဟာတသက်လုံးတင်ယူနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့အရှင်ဖျားတို့ကလည်းပဲဒီလို ကျောင်းပြည့်ရွယ်ကလေးတွေလူပုဂ္ဂိုလ်တွေတန်ဃာတော်တွေဟလာတိလရှင်တွေဒီလိုမျိုးတသက်လုံးတည်ယူနိုင်ဖို့လို့အတွက်ကိုလည်းအရှင်ဖျားတို့ကလည်းပဲဘုန်းတော်ကြီးတင်ပညာရေးနဲ့ဆောင်ရွက်ပေးနေတဲ့ကျေးဇူးတင်ပါတယ်ဗျာတပည့်တော်တို့ဟာလူပုဂ္ဂိုလ်တွေအပြင်ဒီဟလာတန်ဆွမ်းခြင်းမတန်ဆွမ်းခြင်းညွတ်ပြကြီးလက်ဟလာချမ်းသာဝင်ဝင်နဲ့ဒီလိုတွေဘယ်တော့မှခွဲခြားမှုမရှိပဲ
cooperation and collaboration ကာချဖြစ်ပါတယ်မိဘတွေဒီမိဘဆရာအသင်းနေနဲ့ပူးပေါင်းမှုလုပ်တယ်ကလေးငယ်တွေရဲ့အသင်းယူတက်မြောက်မှုကောင်းအောင်ဆောင်ရွက်ဖို့လုပ်တယ်အားလုံးကလည်းပဲပူးပေါင်းမှုလုပ်ပါတယ်တပီတော်တို့အခုလိုမျိုးအရှင်ဖျားတို့ရောဒီဒီစေဘယ်အဆိုဆီယေးရှင်းစ်ဒီအဖွဲ့တွေကလည်းပူးပေါင်းပေးတာတက်ဆိုင်ရာဝန်ကြီးဌာနတွေကလည်းပူးပေါင်းပေးတာတပီတော်တို့အထူးကျေးဇူးတင်ကြောင်းလျှောက်ထားတင်ပြရပါတယ်ခင်
ဒီနိုင်ငံတိုင်းနိုင်ငံတွေနဲ့တူတဲ့တူမြစ်တာဂီယူနာလေးတွေဒါဒီဆွေးနေကြမယ်တိုင်ပင်ကြမယ်ကိုယ့်ရဲ့နိုင်ငံရဲ့ဖြွန်ဖြွန်တွတ်တည်တိုင်းရင်းသားတွေရဲ့ဟာဖြွန်ဖြွန်တွတ်တည်ပြီးတော့ဇူဂျီရဲ့ငင်းချမ်းတာယာဝါပြောရင်ဆောင်ရွက်ကြမယ်ဆိုလို့ရှိရင်ဆွေးနေပြီးတော့တိုင်ပင်ပြီးတော့ဆောင်ရွက်ကြမယ်ဆိုရင်ဒါဒီဟာအင်မတန်ရှင်ပြားတို့အများကြီးတရားတွေမှာဟောနေတဲ
ဒီတနာကာထဖြစ်ပါတယ်ခင်ဗျာဒီတနာအချက်အလက်အထောက်အထားတွေပေါ်မှာအခြေခံပြီးဟလာဆောင်ရွက်ဖို့လို့အတွက်အရေးကြီးပါတယ်ခင်ဗျာဒါကြောင့်မလို့ဒီလိုပူးပေါင်းဆောင်ရွက်မှုတွေဒီရင်ကျင်းမှုတွေဒီရင်ကျင်းမှုတွေဒီပြီးတော့လို့အားပေးလို့ပါတယ်အထူးသဖြင့်ကတော့အရေးအသွေးအကောင်းဆုံးနဲ့လုပ်သမျှကိုအကောင်းဆုံးသင်ယူမယ်အကောင်းဆုံးအလုပ်လုပ်မယ်ကိုယ်နိုင်ငံရဲ့ကိုယ့်ရဲ့ပြည်ထောင်စ
ကျွန်တော်တို့အချိန်ကပညာကံတာမိပညာနဲ့တံပိပညာရေးနဲ့လေ့ကျင့်ရေးကံတာအသိဉာဏ်ပညာကံတာတို့အတွက်ကျွန်တော်တို့အိမ်မတန်းကောင်းမွန်တဲ့ကျွန်တော်ပါဝါပွိုင့်ပရီဇန်တေးရှင်းနေတဲ့ဒီဒီဆက်ဆက်ရှင်းနေဆွေးနွေးပြီးသွားတယ်ကျွန်တော်တို့အချိန်ကပညာကံတာမိပညာနဲ့တံပိပညာရေးနဲ့လေ့ကျင့်ရေးကံတာအသိဉာဏ်ပညာကံတာတို့အတွက်ကျွန်တော်တို့အိမ်မတန်းကောင်းမွန်တဲ့ကျွန်တော်ပါဝါပွိုင့်ပရီ
ပါသာရတီကိုတသက်တာပေါင်းစပ်ပြီးယခုအချိန်လေးမှာတော့ဒီဂျစ်တယ်ပညာရေးကိုလည်းဟလာဦးစားပေးရတော့မှာဖြစ်တယ်လို့ဟိုက်တက်လန်နင်းပေါ့လေဟိုက်တက်လန်နင်းနေလေလူတူချင်းစီကဟလာကိုယ့်ရဲ့ဂုဏ်သိက္ခာရှိတော့ဘဝမှာရည်တည်နိုင်ဖို့လို့အတွက်အကောင်းဆုံးအလုပ်ပြုရှင်းပြလုပ်နိုင်တဲ့ကျန်းကျင်မှုတွေစောင့်ရည်တွေဒါတွေကိုရရှိဖို့လို့အတွက်ပညာရေးအားနေပြီးတော့မှဒါမတူညီတော့ နောက်ခံအခြေအနေမတူညီတော့မျှော်မှန်းတဲ့အားလုံးအတွက်မျှော်မှန်းရတဲ့အားလုံးအတွက်တပည့်တော်တို့အားလုံးကစုပေါင်းအင်အားနဲ့ဝိုင်းဝန်းပူးပေါင်းဆောင်ရွက်ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်တော်စုကြီးဟာငြိမ်းချမ်းသာယာဝါပျော်လှပတဲ့ပြည်တော်စုကြီးကိုကျွန်တော်တို့အားလုံးဆောင်နိုင်မှာဖြစ်ပါတယ်ဒီအတွက်အားလုံးဝိုင်းဝန်းပူးပေါင်းဆောင်ရွက်ပေးသူများအားလုံးကိုကျေးဇူးတင်ရှိပါတယ်မှတ်တမ်းတင်ပ
khán khán là đến nhà mà thế giới phổ biến được sau nhất đấy, sau đó tiền lại tiền đi đâu mấy, sau đó chúng ta đó mình chụp bài cho tiền bây giờ này, mình cũng chụp bài được phía, alo thu chi số tiền chụp bài được phía, không chịu được quá phía, alo chi số tiền mà được không nhỉ?